မြန်မာယုံမြင့်တကြရဲ့စီးပွားရေးသတင်းစီစဉ်ကနေငင်းလာပါလို့နှုတ်ခွန်းဆက်တာပါတယ်ရှင်ဒီကနေ့မြန်မာနိုင်ငံရဲ့စီးပွားရေးသတင်းအကြောင်းအရာတွေကိုဒီစီစဉ်ကနေတင်ပြပေးသွားတော့မှာဖြစ်ပါတယ်အခုတင်ပြပေးသွားမယ့်သတင်းတွေထဲမှာတော့မြန်မာပြည်တွင်းကိုထိုးဖောက်လာတော့မယ့်ပြပကြော်ညာလုပ်ငန်းနဲ့ပတ်သက်တဲ့သတင်းမြန်မာနိုင်ငံရဲ့အမျိုးသားပို့ကုန်ဖြစ်ထားရှိမယ့်ကွန်ပျူစီကဏ္
story. နိုင်ငံတကာကုန်ပစ္စည်းအမှတ်တံဆိုင်တွေမြန်မာဈေးကွက်ထဲကိုထိုးပေါက်နိုင်ဖို့နည်းပြဟာအသစ်တွေလိုနေပြီဖြစ်တဲ့အကြောင်းစင်ကာပူနိုင်ငံမှာပြုလုပ်ခဲ့တဲ့အာရှရဲ့အကြီးဆုံးကြော်ညာလုပ်ငန်းဆိုင်ရာအစည်းအဝေးပွဲကနေကျွမ်းကျင်သူနဲ့ကြော်ညာလုပ်ငန်းရှင်တွေကပြောခဲ့ကြပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးသတင်းတောက်အောင်သူရကကြော်ညာလုပ်ငန်းဝန်ဆောင်မှုကုမ္ပဏီတွေကိုမေးမြန
ဒီနေ့ကျွန်တော်တို့ကတော့ဒီမန်ကူမီဒီယာအစီအွေပွဲမှာထည့်သွင်းပြောဆိုခဲ့ကြပါတယ်။အဲ့ဒီအစီအွေပွဲကိုတရားခဲ့တဲ့မန်ကူမီဒီယာကြော်ညာလုပ်ငန်းရဲ့အုပ်ချုပ်မှုဒါရိုက်တာဖြစ်သူကိုတွားရောက်မေးကြည့်ရမှာတော့အခုလိုရှင်းပြခဲ့ပါတယ်။ ဒီယူအာတက်ဆိုတဲ့ညမှာကျတော့သူတို့စီမှာနိုင်ငံသားကုန်ပစ္စည်းတွေဝင်လာတယ်ပေါ့နော်ကျမတို့မြန်မာမားကတ်ထဲကိုဝင်လာတယ်သူတို့ကတခြားမားကတ်ထဲမှာဥပမာဗီယက်နမ်မှာဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်တခြားဟိုအရှေ့ဥရောပနိုင်ငံတွေမှာဖြစ်ဖြစ်ဒါမှမဟုတ်ရင်အိန္ဒိယလိုနေရာမျိုးဘင်္ဂလားဒေ့ရှ်နေရာမှာအဲ့ဒီမှာတုံးတဲ့ကြော်ညာတွေဟိုဒီဘက်ကိုတည်ချလာပြီးတော့ဒီဘက
ောင်ဆိုလို့ရှိရင်ကျမတို့ကအမြင့်အကျံပေးပါတယ်မြန်မာပြည်မှာကြော်ညာလို့ပါဒီမြန်မာတွေပါတဲ့ကြော်ညာမျိုးပေါ့နော်ဆိုတော့မီဒီယာကိုပေးရတဲ့ပတ်စံအများကြီးပေးရတယ်ဒီကြော်ညာတစ်ခုပါဖို့အတွက်ကိုနည်းတဲ့ပတ်စံမဟုတ်ပေးရဒါပေမဲ့ဒီကြော်ညာဟာမထိရောက်ဘူးဆိုရင်ဒီပစ္စည်းကုန်ပစ္စည်းတွေလည်းမထိရောက်ဘူးစားသုံးသူတွေစီကိုလည်းဘာမှ message မပေးနိုင်ဘူးဆိုလို့ရှိရင်သူတို့ဟို safe လုပ်လိုက်တဲ့ပတ်စံဟာတကယ်ကောသူတို့အတွက်ကြိုးတက်အောင်မှုရှိမလားပြန်စဉ်းစားပေါ့နော်ဆိုရင်အကြံတော့ကျမတို့ပြီးခဲ့ပါတယ်မြမဈေးကွက်ထဲမှာနိုင်ငံခြားကကုန်ပစ္စည်းတွေဈေးကွက်ဝေဆုရယူနိုင်ဖို့အခြေအနေကောင်းနေပြီဖြစ်တယ်လို့ဒီနေရာအတွက်စိန်ခေါ်လာနိုင်စရာတွေဖြစ်လာနိုင်တယ်လို့ပါဆွေးနွေးပွဲမှာအကြံပြုခဲ့ကြပါတယ်ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးကြော်ညာလုပ်ငန်းမှာ20ကျော်လောက်အတွေ့အကြုံရှိသူဖြစ်တဲ့ Mr. John Hanley ရဲ့သုံးသပ်ချက်ကိုကြည့်အောင်ပါ So the strategy from Myanmar is I thinkculturally based you running a zigot tema yishi yet dinai mu nibiwa rwe ga lo loet ni bare chino myin go pyo yin myama yin chin mu ne lu nei mu pongsan rwe go na le yin ni tha bu lo bare aku myama naingan ye zigot ga le phwet na do apin ga kon pisi rwe a the go win la bo ga po bi a kaung ni de so do da rwe go tadi tha bu lo da bo naw de nibiwa ga do di ma ga media longan rwe ga a ye twet myan la do ko ye kon pisi go be media ma be lo chein be lo season rwe ma chon nya ya ma le so da go te cha yee che twet bo ga loet ni bare ဘာဖြစ်လို့လဲဆိုတော့ဒီကမီဒီယာတွေကယဉ်ကျေးမှု delete ထုံးနှံတွေကိုကျော်လွန်ပြတာတွေမဟုတ်တော့ကိုယ့်ရဲ့ကွန်ပစ္စည်းကိုလည်းဒီဘောင်တွေနဲ့ကိုက်ညီအောင်တင်ပြတင်တယ်လို့မြင်ပါတယ်နိုင်ငံခြားကဝင်ရောက်လာတဲ့ကွန်ပစ္စည်းကြော်ညာတွေမှာများသောအားဖြင့်ငွေရင်းနိုင်ငံရဲ့ဘာသာစကားနဲ့တင်ပြမှုတွေသာဝင်ရောက်လာတာဖြစ်တဲ့အတွက်ပြန်လည်ပြင်ဆင်တဲ့နေရာမှာအခက်အခဲတွေရှိတဲ့အကြောင်းကြော်ညာတွေကိုပြုပြင်ဖန်တီးပေးသူတယောက်ကအခုလိုပြောပါတယ်နိုင်ငံခြားကတချို့ကွန်ပစ္စည်းကြော်ညာတွေအတွက်ကသူတို့ဘက်ကခါရဲယူလာတဲ့ပစ္စည်းဟိုတီဗီကျွန်ညာတို့ဟာမျိုးတွေရှိတယ်။အဲ့ဒါမျိုးကိုတိုက်ရိုက်ကြည့်ဗမာဘာသာပြန်ပစ်တာမျိုးတွေလည်းရှိတယ်။အဲ့ဒါမျိုးတော့တော်တော်လေးစဉ်းစားကြည့်ရဘာကြောင့်လဲဆိုတော့တို့အယုံနဲ့ကျွန်တော်တို့ဝဇက်အတန်နဲ့နောက်စကလုံးအတုံးနှုံးနေနေရတခါရရအခက်အခဲတော်တော်များများရှိတယ်။1992ခုနှစ်ကနေ1998ခုနှစ်အတွင်းနိုင်ငံတကာကကုန်ပစ္စည်းတွေမြမဈေးကွက်ထဲဝင်ရောက်မှုအားကောင်းခဲ့ပြီးအဲ့ဒီအချိန်တုန်းကအရက်ဘီယာစီဂရက်ကြော်ညာတွေဟာမြမပြည်ထဲမှာအလွန်ကိုခေတ်စားခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာအနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့မှုကြောင့်နိုင်ငံတကာကြော်ညာလုပ်ငန်းတွေဖွံ့ဖြိုးမှုကျဆင်းခဲ့ပြီးပြီးခဲ့တဲ့နှစ်နှစ်တာကာလအတွင်းမှာတော့40ရာခိုင်နှုန်းထိတိုးတက်လာခဲ့ပါတယ်။ဒီနှစ်ကုန်ရင်တော့50ရာခိုင်နှုန်းထိမျှော်လင့်နေတယ်လို့ပြည်တွင်းကြော်ညာလုပ်ငန်းဝန်ဆောင်မှုကုမ္ပဏီတွေရဲ့မှတ်တမ်းတွေထဲမှာဖော်ပြထားပါတယ်။ကမ္ဘာဈေးကွက်မှာမြမပို့ကုန်နေနေရာယူလာနိုင်ဖို့နဲ့နိုင်ငံတကာနဲ့ပို့ကုန်ရှင်ပြိုင်နိုင်စွမ်းတိုးမြင့်လာဖို့အတွက်အမျိုးသားပို့ကုန်ဖြစ်ထားရှိမဲ့ကုန်ပစ္စည်းကဏ္ဍ၅ခုကိုရွေးချယ်လိုက်ပါပြီ။ဒုတိယအကြိမ်ပြုလုပ်တဲ့မြမနိုင်ငံအမျိုးသားပို့ကုန်မဟာဗျူဟာရေးဆွဲရေးအလုံယုံဆွေးနွေးပွဲကနေတက်မှတ်လိုက်တာဖြစ်ပြီး၅နှစ်အတွင်းအကောင့်ထဲပေါ်စောင့်ရွက်သွားမှာဖြစ်ပါတယ်။ဒီသတင်းအသေးစိတ်ကိုတော့သတင်းတောက်ထင်းလင်းအောင်ကဆက်လက်တင်ပြပေးမှာဖြစ်ပါတယ်ရှင်။
Nyaman yang ini nih, nyuda buku pih, tama sahunya tua bu, karena ngaku gu yuce lay pih pih pare. Dilo, lo sahunya ni ama, akau nih pas sahunya itu, nyuda buku mahabiyuhari, yesu pih pih seni pih pih telo, nyuda buku mahabiyuhari lo ngazin, usang tu pih bawin nih, buku mieting ye uzi thana ye, durian jaja ye mucu, uang suga aku lo pih suga pare. Lo sahmu lo raya amyai be, no di pih si tuh nengen nyau pu mu tempo dia sura, pih si sa tuh de ni ya. น้องอุ้มมาส่วนยี่มีจี้อ่ะเป็นเป้าด่าซะยี่เรื่องงาพันด่าซะไอ้ที่เนี่ยนี่พี่รอในงานยาเต็มหมดเต็มเนี่ยเส้นที่แล้วเดี๋ยวชาวกูจะสับไลน์เชิงลูกคอรอที่แล้วเดี๋ยวชาวลงมาลูกเสียเรียกมีอายุเลยที่มีอารมณ์ลูกอากงลงมาลูกในเนี่ยด้วยเบี้ยหาวอายุลงมาเบี้ยหาวน้าลงมาสุดาอุจจาร์ไปสิเส้นสวยพี่รอลูกด่าแต่ถ้ามาที่กูที่สวยนี่บ่ได้อ่ะถ้าพอทุกด่าไปน้องถ้าพออะไรสุดาเราจะรู้ว่าลูกเสียเรียกมีอายุสิเด ที่เท่าที่ก้าจะต้องไม่อยู่เลยเดี๋ยวมีมาในไงยังมีตาปุกงูในพี่สามเป็นมีมีเนี่ยสิทธิ์ที่เนี่ยยี่ทวีกับพี่สี่เท่าเลยเนี่ยเวทเท่แต่เนี่ยแต่ต่อทวีพี่สี่สาเร็จกันอะไรกูยี่เฉลี่ยจะพี่ป่าเลยที่รู้ยี่เฉลี่ยกันอะไรกูก็คงจะพอสอนให้ผู้ด้วยมีตาปุกงูมหาวิทยาลัยกูยี่สิบผู้ลูกสาวนี่ละพี่ป่าเลยเอาตัวบัตรยี่นี่ก็มีมาในไงกูได้สมุดติดอยู่ยูเอ็มเอสซีไอมาในไงก็ปีนี้เชิญเนี่ย ปีเรื่องลงงานเชิงปาวินเน่ส่วนนี้ว่าจะคู่กับสาวยักษ์เขยรับพี่ป่าเลยที่รู้มีตาปุกงูในตำแหน่งพี่มหาวิทยาลัยสั่งสอนเด็กจุ๊ยมาในงานเย่สิว่าเย่พูดถูกตัวมือเรื่องงูมีอาสาทักกูพี่ในเมลูมีมาในงานสัตว์ว่าติดชูช่วยช่วยตัวเองมูอุยเย่ไม่เอางาคู่ลูกพี่สาวเลยแม่มาเลยที่ก้าวหน้าไปเลยเนชั่นแนลเอ็กซ์โพสเตอร์เดจิสุเร่โอ้เกษตรกูพี่พี่ตัวเลยส่วนไปเปล่าสเตอร์เดจิสีเลยสุดแล้วนั่นหมายถึงก้าถ้าไปเปล่า ตุเรดนาลูกเดือดตุเรดด้วยเลยลีลาลูกยาเดียชีดว่าตุเรดซีวายลงเงินลงนี่เลยตุเรียเลยที่ไทม์ยี่มาซีวายลงเงินลงนี่เลยตุเรียที่ไทม์ยี่เอมหาบิวาบาลเลสุราอุปจับจัดตาตีลามเอสุรุษีตุเรดซีวายลงเงินเนี่ยปัตเตเดซีแมงเกย์นี่ซีแมงเจดีอุปบิโอเยสุเอะละก้าวมีละละก้าวมีนับบ่แล้วทุกคนในงานยานี่มีอยู่ในมือเลยบาร์เลยเวลาเส้นทางเอสุรุษีเลยว่าที่ไทม์ยี่เอ็กซ์โพสเตอร์เดียที่ลูบาลาส่วนนี้ตุเรียว่าเราอยู่ยานี่มีอยู่ในมือเลยเรา
ဆုံးဖြတ်ချက်ချတဲ့နေရာမှာလွဲကူသွားတာဒီလိုလိုအပ်ချက်တွေနဲ့ပတ်သက်ပြီးအရေးတကြီးလှုပ်ဆောင်ဖို့လိုအပ်နေတဲ့ကဏ္ဍတွေကိုရွေးချယ်လှုပ်ဆောင်သွားဖို့ရှိရလို့လဲဒုတိယညွှန်ကြားရေးမှူးချုပ်ဦးအောင်စိုးကအခုလိုပြောဆိုပါသေးတယ်ငွေကြေးဝန်ဆောင်မှုเนาะဒီပို့ကုန်သွင်းကုန်လုပ်ငန်းတွေထုတ်လုပ်မှုလုပ်ငန်းတွေကငွေရင်းနှီးလိုအပ်တယ်ဒါကြောင့်မို့ငွေကြေးဝန်ဆောင်မှုကို
ဒီစတိတ်ပေါ့เนาะဒီတေယူပို့ဆောင်ရေးတို့တူလောင်ယုံတို့အပိုင်းဒါတည်းရေးကြည့်တယ်ဒါဟုတ်ဘလို့လုပ်မလဲနောက်တစ်ခုကတော့အကြီးအသွေးမြင့်တင်ရေးပေါ့เนาะအကြီးအသွေးမကောင်းရင်ဘလို့မှနိုင်ငံကြရအောင်အဲ့တော့ဒီလေးချက်ဟာဖြစ်ရင်လောလောဆယ်ဦးစားပေးတဲ့เนาะဒီ cross sector ကန္ဓာတွေလို့ဒါတွေကပထမအဆင့်အလုပ်ယုံဆွေးနွေးရေးရဖော်ထုတ်လို့ရတဲ့အတွက်ဒီမှာအဲ့ဒါကိုလက်တွေ့အကောင့်ထဲပေါ်မဲ့ design ပြီးတော့စီမံချက်လုပ်ငန်းစီမံချက်အဲ့ဒါဆွဲကြမှာဖြစ်ပါလေ မဟာဗျူဟာရေးစားတာနဲ့ပတ်သက်ပြီးယခုနှစ်ရဲ့နှစ်ကုန်ပိုင်းမှာအပြည့်အစုံဆောင်ရွက်သွားမှာဖြစ်တယ်လို့လဲဆိုပါတယ်။ဒါပေမဲ့အမျိုးသားပုဂ္ဂိုလ်အကောင့်တဲ့ပေါ်ပေါက်တဲ့အထိဆောင်ရွက်မဲ့ကာလကိုတော့2013ခုနှစ်ကစပြီး9နှစ်တာတတ်မှတ်ထားတာကြောင့်ကြာမြင့်လောတဲ့အချိန်ကာလတစ်ခုဖြစ်တယ်လို့ဦးရဲမင်းအောင်ကပြောဆိုပါတယ်။ဒီ အေးစပို့စထရက်တဂီထွက်ပြီးတော့ဒီကိစ္စတွေပြီးဖို့အတွက်9နှစ်အချိန်ယူရမယ်ဆိုရင်တော့ကိုတို့ကအင်မတန်မှခက်ခဲတဲ့အနေသားရှိတယ်။ဘာဖြစ်လို့လဲဆိုတော့ကိုတို့ကတော့ချက်ချင်းလက်ငင်းအကျိုးရှိတဲ့ကိစ္စတွေကိုအဓိကဆောင်ရွက်ချင်တာ quick win ပေါ့နော်quick win quick fix လောက်ရမယ်ကိစ္စတွေရှိတယ်။ဒါပေမဲ့မှန်ပါတယ်sustainability ပေါ့နော်ရေချေအတွက်ကတော့ဘာပဲပြောပြောစဉ်းစားရမယ်အပိုင်းတွေလည်းပါတယ်ပေါ့နော်အဲ့တော့ဦးနာပြောတဲ့ဒီအချိန်ယူရမယ်ကိစ္စကိုမြန်မြန်အချိန်ယူဖို့ consultation meetings တွေကိုခဏခဏလုပ်နေတာကိုတို့ exhausted ဖြစ်တယ်နော်အကိုတို့ပင်ပန်းနေအစည်းအဝေးတွေမလိုအပ်ဖက်နဲ့များတယ် first consultation second အခုဒါဆို second consultation third consultation fourth consultation ဆိုဒီလိုမျိုးတွဲဆုံညှိနှိုင်းပြီးတော့မှ consultation meetings တွေကိုခဏခဏလုပ်တာဘာပဲပြောပြောအကိုတို့မြင်တာတော့ဦးနာပြောတယ်ကုန်ကျစရိတ်တွေလည်းရှိတယ်နော်ဦးနာပြောတဲ့ဟိုဟာတွေလည်းကုန်ကျစရိတ်ပိုင်းတွေလည်းများလာတယ်နောက်တစ်ခုကကြတော့အချိန်တွေကပို့ပြီးတော့ကြာပါတယ်အကိုတို့ရဲ့ industry တွေကအဲ့လောက်အချိန်မဆောင်နိုင်တော့ဘူးအကိုတို့ရဲ့ industry တွေကတော်တော်ကြီးကိုဒါဘာပဲပြောပြောဖွံ့ဖြိုးဖို့အတွက်ကိုလောက်ရမယ့်ကိစ္စတွေကများလာတယ်အခုအစိုးရတက်လက်ထက်မှာတော့မှဟလာအချိန်ကနှစ်နှစ်ခွဲလောက်ဒါကြာသွားပြီအဲ့တော့တကယ်တော့အကိုတို့တောင်းသူလည်းသမားတွေအတွက်အကိုတို့ဆက်ပိုင်တွေအတွက်ကုန်တယ်တွေအတွက်ကုမ္ပဏီတွေအတွက်ကအဲ့လောက်အချိန်ထပ်ပြီးတော့မဆောင်နိုင်တော့ဘူးချက်ချင်းလောက်ရမယ့
ASEAN ဒေသရင်း နိုင်ငံတွေမှာ စီးပွားရေး ဖွံ့ဖြိုးတိုးတက်မှု အရှိန်ဟုန်မြင့်မားနေတဲ့ ဗီနန် နဲ့ ထိုင်း နိုင်ငံဟာ ဆန်တဲ့ ရွေးထွက်ကိုပစ္စည်းတွေကို အဓိက အမျိုးသားပုဂ္ဂိုလ်အဖြစ် သတ်မှတ် ဆောင်ရွက်နေတာဖြစ်ပြီး နိုင်ငံရဲ့ စီးပွားရေး မဟာဗျူဟာတွေကို ရေးဆွဲရမှာ အမျိုးသားပုဂ္ဂိုလ်အဖြစ် ရွေးချယ်ထားတဲ့ လုပ်ငန်းတွေကို ဦးစားပေးကာ ဖွံ့ဖြိုးတိုးတက်အောင် ဆောင်ရွက်နေတာဖြစ်တယ် လို့ ပြည်ရင်း လုပ်ငန်းရှင်တွေက ဆိုပါတယ် သက်သွေးနည်းဥပဒေထွက်ရှိပြီးတဲ့နောက်မှာအင်တာနက်ဝန်ဆောင်မှုလုပ်ငန်းတွေအတွက်လိုင်စင်တွေထပ်ချပေးသွားဖို့ရှိနေပါတယ်။ဒီလိုချပေးပြီးတဲ့နောက်မှာလက်ရှိအခြေအနေထက်ဘယ်လောက်ထိပိုကောင်းလာနိုင်မလဲအစိုးရအနေနဲ့ဘယ်အတိုင်းအတာထိပေးလာမလဲဆိုတာဒီလုပ်ငန်းလုပ်ကင်သူတွေကစိတ်ဝင်စားနေကြပါပြီ။ဒီသတင်းသေးစိတ်နဲ့ပတ်သက်ပြီးသတင်းတောက်ဝန်းကလုပ်ငန်းရှင်နဲ့ကျွမ်းကျင်သူ
ောင်မှုလုပ်ငန်းတွေအတွက် ISP license တွေထပ်ချပေးဖို့ရှိနေတယ်လို့ဆက်သွယ်ရေးနဲ့သတင်းအချက်အလက်ဝန်ကြီးဌာနကပြောကြားထားကြောင်းမြန်မာနိုင်ငံကွန်ပျူတာလုပ်ငန်းရှင်အသင်းရဲ့အတွင်းအမှုကပြောခဲ့ပါတယ်ကျွန်တော်တို့ကြားရတာတော့ဒီဟာပြီးလို့ရှိရင်နောက်ပိုင်းမှာဒီဆက်သွယ်ရေးနဲ့ဆက်နွယ်နဲ့နောက်ထပ်ဒီ internet နဲ့ပတ်သက်တဲ့license နဲ့ထပ်ချပေးဖို့ရှိတယ်ဆိုတော့ကျွန်တော်ကြားသိထားပါတယ်ဒီ international နဲ့ချိတ်ဆက်နေတဲ့နေရာမှာဒီ internet ဆိုတာမရှိမဖြစ်လိုအပ်တဲ့အခြေခံအဆောင်တစ်ခုလို့ကျွန်တော်တို့မြင်ပါတယ်နောက်တစ်ခုကလည်းဒီဟာပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒီ sector အတိုင်းပေါ့နော်ဥမာ banking ဆိုလည်း banking ပေါ့နော်ဒီ travel and tour အစားရှိတဲ့နေရာမှာကျွန်တော်တို့ဒီပညာရေးကဏ္ဍအဆောင်ပေါ့နော်အကုန်လုံးကဒီဟာကြီးကမရှိမဖြစ်လိုအပ်နေတဲ့အတွက်ကြောင့်သူနဲ့နှိမ့်နွယ်နေတဲ့ဒီ license တွေဒီလုပ်ငန်းတွေကိုလည်းဒါမရှိမဖြစ်လိုအပ်တယ်လို့ကျွန်တော်တို့နေနဲ့ဒါယူဆပါတယ်လိုလည်းလိုအပ်ပါတယ်ဟုတ်ကဲ့ internet ဝန်ဆောင်မှုလုပ်ငန်း license ချပေးရမှာပြည်ပကုမ္ပဏီတွေကိုတည်ထန့်ချပေးထားတာမျိုးမဟုတ်ပဲပြည်ရင်းကုမ္ပဏီတွေနဲ့တွဲဖက်လုပ်ကိုင်နိုင်အောင်ရွေးချယ်ပြီး license ချတာပေးဖို့လိုအပ်ကြောင်းကိုလည်းမှတ်ချက်ပေးခဲ့ပါတယ်လက်ရှိအချိန်မှာ internet ဝန်ဆောင်မှုလုပ်ငန်းတွေလုပ်ကိုင်နေတဲ့ပုဂ္ဂလိကပိုင်းလုပ်ငန်းရှင်တွေအနေနဲ့လည်း license ရရှိဖို့အတွက်မျှော်လင့်နေကြောင်းနဲ့ internet ဝန်ဆောင်မှုပေးနေတဲ့ running company ကတော့လက်ရှိသူတို့လုပ်ကိုင်နေတဲ့လုပ်ငန်းအခြေအနေတွေကိုအခုလိုပဲပြပြခဲ့ပါဗါတယ်အရင်တော့ဆိုရင်ကျွန်တော်တို့ကဒါမြန်မာဆက်သွယ်ကဆွဲထားတဲ့ fiber တွေကိုကျွန်တော်တို့9ရံ3ဆွဲရတယ်သူတို့မှလည်းဒီ budget ကောလူဝင်ရောနည်းပညာရောဒါအကန့်အသတ်တွေရှိတဲ့အတွက်ကြောင့်မလို့အများကြီးမလုံနိုင်ဘူးဆိုတော့အခုဆိုရင်ဒါ Telenor Orado လဲ3ဆွဲမှာဖြစ်တဲ့အတွက်ကြောင့်ဒီ fiber တွေဘာတွေကိုအခြားရင်းနှီးမြှုပ်နှံတဲ့သူတွေရှိလို့ရှိလာမှာပဲရှိလာရင်ဒါတွေပို့ပြီးတော့ဟိုများလာမယ် internet ဝန်ဆောင်မှုဆောင်ရွက်ပေးနိုင်မဲ့လုပ်ငန်း ISP license တွေသာရခဲ့မယ်ဆိုရင်တော့ဒီထက်ပိုမိုတွင်ကျဲပြီးကောင်းမွန်တဲ့ဝန်ဆောင်မှုတွေပြင်ဆင်ထားဖို့လိုအပ်ကြောင်းနဲ့နိုင်ငံတော်အနေနဲ့လည်းပွင့်လင်းမြင်သာမှုရှိရန်လိုအပ်ကြောင်းသူကဆက်ပြောခဲ့ပါတယ်ဟိုနိုင်ငံတော်ဘက်ကအနေနဲ့ဒီဆက်သွယ်ရေးဒီ internet ကို mobile ရောနဲ့ပတ်သက်တယ်ပေါ့เนาะ national plan လို့ဟာမျိုးပေါ့ long term plan လို့ဟာမျိုးကိုဟိုရှိစေခြင်းနဲ့ရှိခဲ့ရင်လည်းကျွန်တော်တို့ဟိုအတိပေးစေခြင်းနဲ့ဒါဆိုကျွန်တော်တို့ဒီလုပ်ငန်းတွေလုပ်ကိုင်တဲ့ဟာရင်းနှီးမြှုပ်နှံမှုကမနေဘူးဗျဆိုတော့ဟိုဒီလို plan တွေကိုဒါကျွန်တော်တို့သိရမယ်ဆိုကျွန်တော်တို့အနေနဲ့လည်းပိုကောင်းတဲ့ plan တွေကျွန်တော်တို့ပိုချထားနိုင်တယ်လက်ရှိပြည်ရင်းမှာ internet ဝန်ဆောင်မှုပေးနေတဲ့ ISP တွေမှာမြန်မာဆက်သွယ်ရေးလုပ်ငန်း MPT နဲ့ရတနာဘုံ Telepost ကုမ္ပဏီနှစ်ခုသာရှိနေပြီး internet ဝန်ဆောင်မှုလုပ်ကိုင်နေတဲ့အခြားကုမ္ပဏီတွေအနေနဲ့ဒီ license ရရှိပြီးဖြစ်တဲ့ကုမ္ပဏီနှစ်ခုနဲ့သာတွဲဖက်လုပ်ကိုင်နေရကြောင်းပြည်ရင်းနှီးပညာလုပ်ငန်းရှင်တချို့ကပြောထားပါဗျ။ဆက်လက်ပြီးနောက်ဆုံးရစီးပွားရေးသတင်းတို့တွေကိုတင်ပြပေးပါမယ်။ပြည်တွင်းမှာကျင်းပတဲ့နည်းပညာပြပွဲတွေကိုနိုင်ငံတကာကုမ္ပဏီတွေစိတ်ဝင်စားမှုများလာပါပြီ။နိုင်ငံတကာနည်းပညာကုမ္ပဏီတွေပါဝင်ပြသမဲ့နိုင်ငံတကာနည်းပညာပြပွဲကိုပြည်တွင်းမှာကျင်းပတော့မှာဖြစ်ပြီးဒီပြပွဲကိုနိုင်ငံတကာကုမ္ပဏီတွေစိတ်ဝင်စားမှုများလာတဲ့အကြောင်းပြပွဲစီစဉ်နေတဲ့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ကနေသိရပါတယ်။ဒီပြပွဲကိုအမေရိကန်၊တောင်ကိုရီးယား၊စင်ကာပူ၊မလေးရှားစတဲ့နိုင်ငံတွေကကမ္ဘာကျောင်းနည်းပညာကုမ္ပဏီတွေပါဝင်ပြသမှာဖြစ်ပြီးပြကန်းပေါင်း100ကျော်ပါဝင်မှာဖြစ်ပါတယ်ရှင်လာမယ့်နှစ်မှာပဲရေချောင်းအာမခံလုပ်ငန်းကိုပထမဦးဆုံးခွင့်ပြုတော့မှာဖြစ်ပါတယ်ပုဂ္ဂလိကအာမခံကုမ္ပဏီတွေကိုရေချောင်းအာမခံလုပ်ငန်းပထမဦးဆုံးလုပ်ကိုင်ခွင့်ပေးတော့မှာဖြစ်တဲ့အကြောင်းဗန္ဒာယီဝန်ကြီးဌာနဒေါက်တာမောင်မောင်သိန်းကပြောခဲ့ပါတယ်လက်ရှိမှာပုဂ္ဂလိကအာမခံကုမ္ပဏီတွေကိုအာမခံလုပ်ငန်း6မျိုးအထိသာလုပ်ကိုင်ခွင့်ပေးထားပါတယ်။အဲ့ဒါတွေကတော့အသက်အာမခံ၊မီးအာမခံ၊မော်တော်ယာဉ်အလုံးစုံအာမခံ၊ငွေပို့ငွေသည်အာမခံ၊ငွေသားလုံခြုံမှုအာမခံနဲ့တမာတိအာမခံလုပ်ငန်းတွေဖြစ်ကြပါတယ်ရှင်။
တောင်းကလာနဲ့တင်ငန်းကျုံမြို့နယ်တွေမှာပြည်ရင်းပြပါကုမ္ပဏီတွေရဲ့လုံချင်းတိုင်ငှားရမ်းအသုံးပြုလာတာတွေရှိနေကြောင်းအင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းတွေကနေသိရပါဗျ။အရင်ကတော့မြို့ရင်းမှာရှိတဲ့ကွန်ဒိုတိုက်ခန်းတွေကသာငှားရမ်းမှုများခဲ့ပေမဲ့ဈေးနှုန်းကြီးမြင့်မှုတွေကြောင့်အခုလိုလုံချင်းတိုက်တွေငှားရမ်းအသုံးပြုလာကြတာဖြစ်တယ်လို့ပြောခဲ့ကြပါဗျ။ရန်ကုန်မြို့ရင်းမှာရှိတဲ့ကွန်ဒိုတိုက်ခန်းတွေရဲ့ငှားရမ်းကဟာနေရာအချက်အချာကျမှုပေါ်မူတည်ပြီးအနည်းဆုံးကျပ်ငွေ15သိန်းကနေ35သိန်းလောက်ထိရှိတယ်လို့လည်းပြောခဲ့ကြပါဗျရှင်။စီးပွားရေးသတင်းအစီအစဉ်ကတော့ဒီမျှပဲဖြစ်ပါရရှင်။နောက်ပတ်ဒီမှာလည်းဒီစီးပွားရေးသတင်းအစီအစဉ်တွေကိုဖော်ပြပေးဦးမှာဖြစ်တာကြောင့်အပတ်စဉ်စနေနေ့နဲ့အင်္ဂါနေ့တွေမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်။အခုတင်ပြပေးနေတဲ့သတင်းတွေနဲ့ပတ်သက်ပြီးအကြံပြုချင်စရာနဲ့သတင်းပေးဖို့စရာတွေရှိမယ်ဆိုရင်တော့ဖုန်းနံပါတ် 391-535-241 နဲ့ 3962-13133-222 ကိုဆက်သွယ်နိုင်ပါတယ်ရှင်။ဒါအပြင်အီးမေးလ်လိပ်စာကနေတဆင့်လည်းဆက်သွယ်နိုင်ပါတယ်။မိဘပြည်သူပေါင်းကိုစိတ်နှပြစမ်းမကြပါစေလို့ဆုမကောင်းတောင်းရင်းဒီအစီအစဉ်ကိုဒီမှာပဲရပ်နားပါတော့မယ်ရှင်။